မင်္ဂလာပါကျွန်တော်ဗီဒီယိုနဲ့ကျေးဇူးပါတယ်ကျွန်တော်နာမည်ကတော့အောင်ခမြင့်ပါကျွန်တော်ခုဒီဗီဒီယိုမှာစီးပွားရေးလုပ်ငန်းသုံး business English idioms 5မျိုးကိုကျွန်တော်မျှပြန်ဖြစ်ပါတယ်မိတ်ဆွေကအင်္ဂလိပ်ဘာသာစကားကိုသင်နေပြီးတော့မိတ်ဆွေကစီးပွားရေးလုပ်ငန်းလုပ်နေရဆိုရင်အင်္ဂလိပ်လိုစီးပွားရေးကိစ္စစကားပြောတဲ့အခါမှာပထမတော့ကိုနားမလဲတဲ့စကားပြောတွေကိုနားမလဲတဲ့ idioms တွေကိုကြားနိုင်ပါတယ်ဒါပေမဲ့စိတ်မပူပါနဲ့ကျွန်တော်ဒီဗီဒီယိုမှာတော့စီးပွားရေးလုပ်ငန်းမှာအသုံးများတဲ့business English idioms 5မျိုးကိုမျှပြန်ဖြစ်ပါတယ်ဒီဗီဒီယိုကြည့်ရှုကြအဖြစ်မိတ်ဆွေတို့စီးပွားရေးကိစ္စစကားပြောတဲ့အခါမှာအင်္ဂလိပ်လိုပို့ပြီးတော့လွယ်လွယ်ကူကူနားလည်လာနိုင်မှာဖြစ်ပြီးတော့ကိုစီးပွားရေးကိစ္စစကားပြောတဲ့အခါမှာလည်းဒီ idioms တွေကိုထည့်ပြီးတော့အသုံးပြုလို့ရပါတယ် so အဲ့ဒါဆိုရင်ကျွန်တော်ဗီဒီယိုကိုဆက်လက်ကြရအောင် are you ready let's go number 1 idiom က in the driver's seat in the driver's seatဒီ idiom ရဲ့အဓိပ္ပာယ်ကဘာလဲဆိုရင်အခြေအနေတစ်ခုခုအတွက်ဆွတ်ဖြတ်ချက်ပေးတယ်လို့ခေါ်ပါတယ်ဒီဟာကိုဘယ်လိုနေရာမှာသုံးလဲဆိုရင်ဥပမာကျွန်တော်တို့ရဲ့ CEO ကကုမ္ပဏီရဲ့ဥတီချက်နဲ့ပတ်သက်ပြီးတော့အမြဲတမ်းဆွတ်ဖြတ်ချက်ပေးတယ်လို့ပြောချင်ရင်ဘယ်လိုပြောလဲဆိုရင် our CEO is always in the driver's seat to make decision about our company's direction our CEO is always in the driver's seat to make decision about our company direction ကျွန်တော်ရဲ့ CEO ကကုမ္ပဏီရဲ့ဥတီချက်နဲ့ပတ်သက်ပြီးတော့အမြဲတမ်းဆုံးဖြတ်ချက်ပေးတယ်။ Now idiom တစ်ခုကဘာလဲဆိုရင် raising the bar ဒီ idiom ရဲ့အဓိပ္ပာယ်ကဘာလဲဆိုရင်မိမိကိုယ်ကိုပို့ပြီးတော့ကောင်းမွန်လုပ်တယ်ဒါမှမဟုတ်ရင်တခြားသူကိုပို့ပြီးတော့ကောင်းမွန်လုပ်တယ်လို့ဆိုလိုပါတယ်။ဒီ idiom ကိုဘယ်လိုသုံးမလဲဆိုရင်အခုလက်ရှိကျွန်တော်တို့ရဲ့အောင်မြင်မှုကနောက်လာမယ့် project အသစ်အတွက်ပို့ပြီးတော့ကောင်းမွန်စေတယ်လို့ပြောချင်ရင်ဘယ်လိုပြောမလဲဆိုရင် Our team recent success has raised the bar for the next new project. Our team recent success has raised the bar for the next new project. ကျွန်တော်တို့ရဲ့လက်ရှိအောင်မြင်မှုကနောက်လာမယ့် project အသစ်အတွက်အထောက်အကူပြုတယ်။နောက်တစ်ခုက bottom lineဒီ idiom ကိုဘယ်လိုချိန်နေမှာသုံးလဲဆိုရင်ဒါအရေးကြီးတဲ့အချက်လက်ဒါမှမဟုတ်ရင်အခြေအနေတစ်ခုခုရဲ့အရေးကြီးတဲ့ရလဒ်ကိုဖော်ပြချင်တဲ့အခါမှာသုံးပါတယ်အဓိကအဖြစ်တော့ဒါငွေကြေးနဲ့ပတ်သက်ပြီးတော့သုံးတာများပါတယ်ဥပမာအရေးကြီးတာကတော့အကျိုးမြတ်ရနေဖို့အတွက်ကျွန်တော်တို့ရဲ့ဝင်ငွေတွေတိုးဝနေဖို့လိုအပ်တယ်လို့ပြောချင်ရင်ဒါအင်္ဂလိပ်လိုဘယ်လိုပြောမလဲဆိုရင်The bottom line is that we need to increase our incomes to stay profitable. The bottom line is that we need to increase our incomes to stay profitable. အရေးကြီးတာကတော့အကျိုးမြတ်အမြဲရနေဖို့အတွက်ကျွန်တော်တို့ရဲ့ဝင်ငွေတွေတိုးဝနေဖို့လိုအပ်တယ်။နောက်တစ်ခုက bite the bullet ဒီကတော့ဘာအဓိပ္ပာယ်လဲဆိုရင်ဒါခက်ခဲတဲ့အခြေအနေဒါမှမဟုတ်ရင်ခက်ခဲတဲ့ဆွတ်ပစ်ချက်ကိုကြုံတွေ့ရတယ်လို့အဓိပ္ပာယ်ရပါတယ်။ဥပမာကျွန်တော်တို့ကုမ္ပဏီကစီးပွားရေးမကောင်းတဲ့အတွက်ကျွန်တော်တို့ကုန်ကျစရိတ်တွေဖြတ်တောက်ဖို့ရအတွက်ကျွန်တော်တို့ရဲ့ဝန်ထမ်းတချို့ကိုအလုပ်ဖြုတ်ပြရလိမ့်မယ်လို့ပြောချင်ရင်ဘယ်လိုပြောမလဲဆိုရင် We need to bite the bullet and lay off some employees to cut the cost. We need to bite the bullet and lay off some employees to cut the costs. ကုန်ကျစရိတ်ဖြတ်တောက်ဖို့ရအတွက်ကျွန်တော်တို့ရဲ့ဝန်ထမ်းတချို့ကိုအလုပ်ဖြုတ်ပြရလိမ့်မယ်။ Now idiom တစ်ခုကတော့ go the extra mile ဒီ idiom ရဲ့အဓိပ္ပာယ်ကဘာလဲဆိုရင်ပို့ပြီးတော့ကြိုးစားအထောက်မှုပြုလုပ်တယ်ဒါမှမဟုတ်ရင်ညှော်မှန်းထားတဲ့ပို့ပြီးတော့လှုပ်ဆောင်တယ်လို့အဓိပ္ပာယ်ရပါတယ်ဥပမာကျွန်တော်တို့ရဲ့ customer service team က customer တွေစိတ်ကြည်နက်မှုရရှိတာသိကြဖို့ရအတွက်လိုအပ်တာတဲ့ပို့ပြီးတော့လှုပ်ဆောင်တယ်လို့ပြောချင်ရင်ဘယ်လိုပြောမလဲဆိုရင် Our customer service teams always goes extra mile to assure customer satisfaction. Our customer service team always goes extra mile to assure customer satisfaction. ကျွန်တော်တို့ရဲ့ customer service team က customer တွေစိတ်ကြည်နက်မှုရရှိတာသိကြဖို့ရအတွက်လိုအပ်တာတဲ့ပို့ပြီးတော့လှုပ်ဆောင်တယ်။ဟုတ်ကဲ့ပါကျွန်တော်ခုဒီဗီဒီယိုမှာမျှဝေပေးခဲ့တာကတော့ business idiom 5မျိုးနဲ့သူတို့ရဲ့အဓိပ္ပာယ်နဲ့သူတို့ရဲ့အသုံးပြုပုံတွေကိုဥပမာတွေနဲ့တကွာမျှဝေပေးခဲ့တာဖြစ်ပါတယ်။အခုကစပြီးတော့လုပ်ငန်းကိစ္စအင်္ဂလိပ်လိုစကားပြောတဲ့အခါမှာဒီ idiom တွေကိုသုံးပြီးတော့ပြောဖို့ရမမေ့ပါနဲ့ပြီးတော့မှတ်ထားရမှာကလုပ်ငန်းကိစ္စကိုအင်္ဂလိပ်လိုစကားပြောတဲ့အခါမှာ
ကိုကမရှင်းတာရှိရင်သူတို့ကိုပြန်မေးဖို့ရမမေ့ပါနဲ့ဟုတ်ပါပြီဒီဗီဒီယိုကိုကြည့်နေတဲ့ဆိုရင်အောက်က comment မှာ like လုပ်ခဲ့ပါဒီလိုဗီဒီယိုမျိုးတွေကိုဆက်ပြီးတော့မျှပေးသိချင်ဆိုရင်အောက်က comment မှာ yes လုပ်ခဲ့ပါကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကနေအင်္ဂလိပ်ဘာသာနဲ့ပတ်သက်တဲ့ဘူဒရာတွေရောပြီးတော့စီးပွားရေးသုံး business English တွေကိုစတိုက်မျှပေးမှဖြစ်လို့မို့ကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကို like တွေ follow တွေ subscribe တွေမလုပ်ရသေးရင်လုပ်ထားခဲ့ဖို့ကျွန်တော်အကြံပေးချင်ပါတယ် so see you in the next video